အားလုံးမင်္ဂလာပါဗျာဒီနေ့တရက်ဆယ်လ2024အင်္ဂါနေ့မနက်9:10မိနစ်ခန့်ချိန်တပိတော်ဘုရားရှင်တော်ဘေးစင်အင်္ဂလိပ်ဗရမအခြေခံအင်္ဂလိပ်စာသနာသင်ခန်းစာများဘုရားကျမ်းအပိုင်း42စတင်ဘုရားဖတ်ကြားပေးပါတော့မယ်ဗျာအွန်လိုင်းမှာကြည့်ရှုလေ့လာကြကုန်တော့ငင်ငမငမအားလုံးလည်းပဲမင်္ဂလာပါအားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေလို့ဥစွာသုတော်ပဒနာပြုပေးပါလေဗျာအရမနာပေါ်ကြတဲ့အပိုင်းဘယ်လောက်ရောက်ပြီလဲ42မှန်လားကဲအဲ့တော့ဒီလိုမနေ့ကသင်ခန်းစာလေးဆက်မယ်ဗျာနော်အဲ့မှာဘတ်တူတူပြုလုပ်ခြင်းကိရိယာမနေ့တော့ဟာဒီနော်အရှင်ဘက်လို့လည်းမခေါ်ရဲဘလို့ခေါ်ရတော့အရှင်ဘက်အဲ့မှာသူ့ဒုတတိဆိုတဲ့အကူကရိယာနဲ့ကုပေးရတယ်ခေါ်တာပေါ့နော်ဒီလောက်ပဲမှတ်လိုက်ဒီမှာ found ဆိုတာပုံစံလေးကပုံစံက၄မျိုး simple ရှိမယ် continuous ရှိမယ် perfect ရှိမယ် perfect continuous အဲ့လိုပြောတာကဲ found ဆိုတာပုံစံလေးပြောပုံစံလည်းမျိုးရှိတော့ပြောဘာရဲ့ဘာရဲ့တော့ပြန်ပြောပြန်ပြောအဲလေးမျိုးရှိတယ်မလားပြီးလို့ရှိရင်ဒီလိုတော့ဘောကတိုင်းဆိုတဲ့ကာလကိုကြည့်မယ်ကာလကဘယ်နှမျိုးရှိလို့ဘာရော present past future အမှ present မှာပုံစံလေးမျိုး past မှာပုံစံလေးမျိုး future မှာပုံစံလေးမျိုးပေါ့အဲ့လိုပြောတာနော်ဘောင်းကပုံစံလေးမျိုးမရှိလားကာလဘယ်နှပါရှိတော့၃၄လေးလေးအဲကာလစနစ်မျိုးလို့ပြောတာတွဲခိုင်းစော့ dance ပေါ့အဲ့မှာကြည့်မယ်မနေ့ကပြောတယ် present simple present continuous present perfect present perfect continuous မနေ့တော့ဘတ်တွေပြောခဲ့ပြီမလားဟော past ရလဲပါပြောတာပြောကြည့် past simple future အမအဲ့ဒီတွဲကိုင်းဆိုတန်းစပဲကာလစနစ်မျိုးရမြများစာအုပ်ရဲ့เนาะ80ခွန်မလားအဲ့မှာ88မှာကြည့်မယ်မရှိတယ်ဆိုတော့ဒီမှာပြောရမယ်ပထမဆုံးကာလလာမယ် present တက်မှာပုံစံဗရမျိုးတော့၄မျိုး found ၄မျိုးအဲ့ဒီမှာမှာပထမဆုံးပုံစံလေးကိုစတင်တော့မယ်ပထမဆုံးမနေ့တော့ introduction ဝင်လာတာ introduction ဆိုတာကမိတ်ဆက်တာဒီဘတ်တူတူမှာဒီပြင် action ဘက်မှာဘတ်တွေဘယ်လိုပြောင်းလဲရမလဲပြီးရင်ကာလဘယ်နှမျိုးရှိလဲအဲ့လိုမလားကဲသိသွားပြီဘယ်နှမျိုးရှိလဲသိပါရဲ့တော့ဟမ်ဘယ်နှမျိုးရှိတော့ဘောလေကာလ12မျိုးတယ်ဒါပေမဲ့စရိကာလ3မျိုးပဲပြောလဲရတယ်အဲ့ကာလ3မျိုးပုံစံဘယ်နှမျိုးတော့အဲ့ပုံစံ4မျိုး ਨੇ မြောက်မယ်ပေါ့ဒီပြင်ချဲ့မယ်ဆိုရင်ဘယ်နှမျိုးဖြစ်သွားမလဲအားလုံးပုံစံစနမျိုးတွဲခိုင်းစော့တန်းဆိုလဲသုံးနေကာလစနမျိုးဒီတက်ပြတော့ပုံစံစနမျိုးလို့ပြောလို့ရတာပေါ့နော်အဲ့ဒါမှမှပထမဆုံးလာမယ့်ပုံစံကဘာလဲတော့ present simple ပြောပါတော့ present simple ပြောပြော simple present ပြောပြောအတူတူပဲနော်ဟိုတိုင်းဆိုရင်တော့ present simple ကောင်းတယ် present ကနေမှ simple သွားမယ်ကြည့်ကြည့်မယ်အဲ့မှာလည်းပဲ subject ရယ် back one ရယ် back five ရယ်တခုရမယ်ပြီးရင် object manner play time reason ရေးပါရင်ဒါ affirmative ဖြစ်တယ်ဘာဖြစ်တာတော့ subject နောက်မှာ verb 1သို့မဟုတ် verb 5ရေးမယ်တပတ်ပါမယ်နော်ဒီနေရာမှာ verb 1 verb 5ကိုဘုံဘုံတော့ချက်မရှင်းမယ်ပြီးတာနဲ့ subject ရဲ့ do not verb 1ဆိုရင် affirmative မှာ verb 1ရရင် do not နဲ့ညင်းမယ် affirmative မှာ verb 5ရရင်ပါတော့ does not နဲ့ညင်းမယ်ဩdo not ဆိုတာပဲဂိမ်းကိုယူတာတော့ singular လား plural လားအများဂိမ်း does not ကဘာဂိမ်းတော့ဘတ်တူဘတ်မှာတော့လည်းသုံးခဲ့တယ်မလား does not ဒီ singular လား plural လားဟောကဘတ်ဝတ်မပြန်ရေးမယ်အဲ့ do not does not နောက်မှာအမြဲတည်းလိုက်လာမယ်ဘတ်ဒီဘာပဲပြန်ရေးမှာတော့ဘတ်ဝတ်ပြီးရင်ဘာရေးလဲဆိုတော့ object manner play time reason ဒါ negative မလား question လုပ်ချင်ရင် do သုံးဖို့ does ကိုပါတော့ဝါကြရှည်သုံးဖို့
ပေါ်ပြီး subject ပြန်ရေးပြီးနောက်မှပြန်ရေးဘာပဲလာဒတ်ပဲရေးရေးဒူးပဲရေးရေးရှေ့မှာရှိရင်နောက်ကဘာပဲပြန်ရေးရမှာတော့ဘတ်ဝမ်ပြောပါတော့ဘတ်ဝမ်ပြီးရင်ဘာဆက်ရေးမလို့ object manipulation reason ဒါကနောက် question ဝါကြပေါ့အဲ့မှာ note ပေါ်မှတ်မယ်ဘတ်ဝမ်ဟူသည်တဲ့မူရင်း original ဘက်ကိုခေါ်တယ်ဘတ်ဝမ်ဆိုတာဘာပြောလဲမူရင်း original ဘက်ဆိုမျိုးသိပြီ dictionary မှာရှာမယ်ဆိုရင်GIV gift ဆိုရင်သူအဲ့လိုပဲဖော်ပြမယ် gift ဆိုတဲ့အတိုင်းပေးသည်လို့ဆိုပါစို့ GIV gift ကပါတော့ပေးသည် EAT eat ပါတော့စားသည်เนาะ SLE basically အဲ့ဒီเนาะ THCAT ရှိပါတော့သင်ကြားသည်အဲ့လိုပဲဒါတွေကမူရင်းဘက်ခေါ်တယ်မူရင်းဘက်သည်နဲလာမြလာပြောနဲလာမြလာအဲ့တော့မူရင်းဘက်သည်နော်မူရင်းဘက်ကိုဘာခေါ်တော့ဘတ်ဝမ်ဘတ်ဝမ်ကိုမူရင်းဘက်လို့ခေါ်တာမလားအဲကြောင့်မို့ဘတ်ဝမ်ဒီအနည်းလားများလားဘတ်ဝမ်ဒီနည်းလားများလားအဲကြောင့်မို့ဘတ်ဝမ်ဆိုရင် do not နဲ့ညင်းပါလားအဲမှာ negative ဝါကြမှာ does not နဲ့ညင်းရမှာလားဘတ်ဝမ်ကိုဘာနဲ့ညင်းမှာတော့ do not ကဲနောက်တစ်ခုသွားဘတ်ဖိုက်ဟူသည်တဲ့ဘတ်နဲကိုခေါ်သည်ဘတ်ဖိုက်ဆိုတာလေးကဘာခေါ်တော့ဘတ်ဝမ်မှာပဲဘတ်ဘဝဆိုတာဒီ present တက်မှာပဲဘက်လေးကနှစ်မျိုးပြောခွဲထားတယ်ဒီလိုဆရာနီးကြကြပေါ့ဘဝကိုတော့ဒီလိုခုနပြောတယ်ပါတော့အနည်းလားများလားအများတနည်းအားဖြင့်မူရင်းဘက်မလားမူရင်း original ဘက်ကိုပြောတယ်ဟောဘတ်ဖိုက်ဟူသည်တဲ့ဘက်ကိုအနည်းလားများလားအနည်းဘက်အနည်းဆိုရင်ဘတ်ဖိုက်လို့ပြောတယ်အမှားကြီးမယ်ဘတ်ဖိုက်သည် affirmative မှာရှိရင်တဲ့ negative မှာဘတ်ဖိုက်ကို do not နဲ့ညင်းမလား does not နဲ့ညင်းမလားဟော question လုံးပဲလေဘယ် do ကိုပို့မလား does ကိုပို့မလားဒါတော့ပေါ့မယ်ဘတ်ဖိုက်လုံးမယ်ဆိုရင်ရှေ့မှာမနေ့တော့ပြောခဲ့တယ်နော်ဘတ်နေကိန်းကိုစရိဘက်ကမူရင်းဘက်ကအများလားနဲလားအများအနေလောက်ချင်ရင်နဲ့ဘာလို့ရမှာတော့အဲ့မှာဘာအီးတော့နော် S တော့မဟုတ်ပါတော့ ES ထဲနော် S တော့မဟုတ် ES ထဲအဲ့လိုပြောမယ် ES မစားမပြောနဲ့ S တော့မဟုတ်ပါတော့ ES တော့ပါတော့မလားရပြီနော်နောက်တစ်ခုသွားဒီမှာကြည့်မယ်ဆိုရင်ဒါဥပမာလေးပြောတာချင်းများများသိအောင်လို့ I eat banana ပြော I eat banana ဆိုတာငါဒီငါပြောစီကိုစားတယ်ရေပုံရလေးပြောတာပေါ့ I eat ကျွန်တော်ဒီဒါ subject e ကစားသည်ဘဝန်เนาะ banana ကငါပြောစီငါပြောစီဆိုတာကဒီမှာအစားခံတာမလားအဲကြောင့်မို့ငါပြောစီကိုဆိုပြီး object မဖြစ်ဘူးလားကျွန်တော်ဒီငါပြောစီကိုစားတယ် I ဆိုတဲ့ပုံစံကသူကနော် first person သူ့ကိုအ ਨੇ ကယူထားလားအများကယူထားလားအရှင်းမလဲပြောထားတယ်မလားအများလားအ ਨੇ လားအများပါအဲအများကယူတယ်ဒီလိုဘတ်တူဟက်မှာမရှိလားအဲကြောင့်မို့ဒီမှာလည်းပဲဘတ်တူဒူအရှင်းဘက်မှာလည်းပဲအိုင်ကိုကျွန်တော်လို့ပြောတော့လည်းပဲ first person အင်္ဂလိပ်တွေကသူကထူးခြားတယ်ဒါလေးကိုသူကနော်ကိုကိုကိုဒီတိုင်းကကိုကိုကိုပဲဦးစားပေးတယ်မလားအတားကိုပဲဦးစားပေးတယ်ဒါကြောင့်မို့သူအဲ့ဘယ်ဘာဖတ်စပါစင်လို့သူကတောင်းပြီးတော့သူအများကြီးနဲ့မှထက်တာတဲ့။နောက်အဲ့လောက်ပဲမှတ်။ဆိုတော့ I eat ကျွန်တော်သည်ဆိုတာတယောက်တည်းဆိုပေမဲ့နောက်ကလိုက်တဲ့ဘက်သည်အ ਨੇ ကင်းယူမှာလားအများကြီးယူမှာလား။ဒါလေးပြောတာနော်။I am ကျွန်တော်တယောက်တည်းဗျာအ ਨੇ ကင်းပဲယူတယ် E မှာ access ရလို့လား။အဲ့ကြောင့်မို့ကြည့်မယ် EAT EAT မူရင်းဘက်လားဟိုတပြည့်တော့ပြောင်းထားတဲ့ဘက်လား။ I eat banana အဲ့မှာမူရင်းဘက်သည်အ ਨੇ လားများလား။အဲ့တော့ဒီလိုတော့ဒီလိုမှတ်မယ်အဆက်ပြတ်ရဲ့ back 1လို့မှတ်မယ် ED back 1မလားဟောကြည့်မယ် he is banana ပြော he is banana အဲ့မှာ is မှဘာလေးပါတော့ s s မပါဘူးလားဟုတ်ပါဘူးအဲ့ s ဘေးပါလို့ရှိရင်အ ਨੇ လားများပြတ်သွားပြီလားအဲ့မှာ he ကအ ਨੇ ကယူထားတဲ့အကြောင်း e မှာ s လေးထည့်ပေးတာနည်းသွားပြီအဲ့ကြောင့်မို့ he is banana သူဒီငါပြောစီစားစီအဲ့မှာမူရင်းဘက်မှာ s လေးပါထားတဲ့အကြောင်းသူဒီအနည်းလားအများလားအနည်းဖြစ်သွားပြီဘတ်ဖိုက်အနည်းဆိုရင်ပါတော့အနည်းကိုဘယ်လိုမှတ်မှာတော့ဘတ်ဖိုက်အတိသွားပြီအဲ့လိုပြောတာမပါ we go to yangon go သည်သွားတယ်ဘတ်ဝမ်လားဘတ်ဖိုက်လားအနည်းလားများလား we subject ကနည်းလားများလား i subject ကလည်းပဲတယောက်တည်းဆိုမှ i subject ကိုဘာကိန်းရတော့အဲ့လိုပြောတာနော်နောက်တစ်ခါသွား oh she goes to yangon အဲ့မှာ go မှာပါတယ်ရတော့โอ้ซ้อมบาเทราတော့ ES အဲ့ကြောင့်မို့ goals ကဘတ်ဝမ်လားဘတ်ဖိုက်လားဘတ်ဝမ်ကတ်ထပ်ပြောမယ်
ဘဝန်းဆိုရင်ဘာနဲ့ညင်းမှာတော့အများကိန်းဆိုရင်ဘဝန်းဆိုဘာနဲ့ညင်းမှာတော့လို့အနေကိန်းဆိုရင်ဘက်ဖိုက်ဆိုဘာနဲ့ညင်းမှာတော့ဒါပဲ do das နှလုံးမပြည့်စုံပါမှာ did this ဆိုတာကအတိတ်ကိရိယာကြမှာသုံးမယ်အတိတ်ကိရိယာကြလို့ရှိရင်တော့သူကအနေများဒါပဲတစ်လုံးနဲ့ရှိတယ်ရပြီနော်ဒါဥမာလေးပြတာအရှင်များများဟုတ်ဒါကြောင့်ဒါပါပြောလဲဆိုတော့ the difference between ဘဝန်းဘဖိုက်နဲ့ဘဝန်းနဲ့ဘဖိုက်ခြားနာပုံလေးသိပါ့မလားတည်သွားပြီဒါဆိုတော့တစ်ခုဖြတ်ပြမယ်ရှင်များတွေမှလည်းပါတယ်ဒါ affirmative positive ဆိုတာလေးပေါ့ affirmative တောင်းရင်တော့ positive တောင်းရင်တော့ပေါ့ I will you this ဆိုရင်ဘဝနဲ့တော့မယ်ဘာနဲ့တော့မှာတော့ဘဝ he she is ဆိုဘာနဲ့တော့မှာတော့ဘဖိုက်မပေါ့ I know ပြောပါတော့ I know no မှာ access ရလို့သိတာ I will you this အနည်းလားများလား plural လား singular လား plural လားအဲ့လိုသိရမယ်ဟာ he she is the singular la plural la I knows that moyin ba ma ba le lo as the tu o piao na ka ba pya ba lo ba phai tu o piao le kho le ka blo ko lo ba phai shin shin le be ba wan ba phai so la shou sia ma shi bu na do ka twa me negative twa me I will you the ba na nyin ma a ne gain na mya gain na I will the ya a mya gain so la ba na nyin ya ma lo ha he she ka ne la mya la ba na nyin lo that's not ညင်းနေအဲ့မှာလည်းပဲ that's not တော့မှာဘဝန်းပြန်လိုက်မှာလားဘက်ဖိုက်ပြန်ရေးမှာလားဒါလေးတွေပြန်ပြောတာနော်မှားမှာဆိုလို့ရှင်းမှလည်းပြောတယ်အခုထပ်မှားမှာဆိုလို့ do not တို့ that's not တို့တော့မှာ did not တို့လာလာဘာလာလာအဲ့အခုရိယာတော့မှာလာတဲ့ဘက်တွေက when တော့လာလာ share တော့လာလာဘာလာလာဘယ်ဘက်ဘက်ပြန်ရေးမှာတော့ဘဝန်းဒီအနေလားများလားမဟုတ်ရင်ဘက်လားပြုပြင်ထားတဲ့ဘက်လားအဲ့လိုသိဖို့ရေးကြည့်တယ်ဒါကအခြေခံဟော question လုပ်မယ်ဆိုလည်းပဲအမယူသေးသည်ဘလူးနဲ့လားစင်ကူလာလားဘလူးနဲ့ဆိုတော့နင်ဒူးကိုဘာလို့ရှေ့ဖို့နောက်မှဘက်ကဘာပဲပြန်ရတော့ဘဝန်းဩဟီရှေးစီစင်ကူလာလားဘလူးနဲ့လားစင်ကူလာဆိုတော့ဒူးကိုရှေ့ဖို့မလားဒက်စကိုရှေ့ဖို့မလားဘာ question ဝါကြပါမလားမြေတဲ့ဘက်ကဘာပဲပြန်ရတော့ချင်းချင်းလေးပဲအပေါ်မှာတစ်ခုပဲအဖတ်မိတ်မှာပဲနော်အဖတ်မိတ်မှာပဲဘက်ဖိုက်လေးရေးပြီးကျန်တဲ့ကဒူးတက်စီပါလာရင်ဘာပဲပြန်ရတော့ရပြီနောက်တော့ကသွားမယ် desk ကို he she နဲ့တွဲစက်ပုံတွဲသုံးပုံပေါ့ဒါလွယ်ပါတယ်ဒါလေးကဒီလိုပို့ထက်တာအရှင်များများသိအောင်ထပ်ပြောတာစာမသင်ငယ်လေးမှာပို့ပြီးကြည်ပွားအောင်လို့မာဟီအေးမှာ singular subject မလား my friend တို့ the boss တို့အကိုကစသည်ဖြစ်ပေါ့ဒါလေးက my friend ငါတငယ်ချင်းလို့ပြောလဲအနေလားများလားအနေတယောက်တည်းလေ my friend ဆိုတာငါတငယ်ချင်းဆိုတာအနေလားများလား the boss ပါဘာပြောလဲဒါဘောဇာလည်းပဲဘောစီပေါ့ဒါပါဘောစီလိုမျိုးပြောနေတယ်တထေးလိုပါပြောရမလားအဲတထေးနဲ့တယောက်တည်းဆိုရင်အနေလားမြားလားအမကိုဝါကားဆိုတာလည်းပဲဒါအနေလားမြားလားကိုဝါကားဆိုတာကလောဘကိုင်းပဲအရှင်မြားက driver ဆိုနောက်တစ်ယောက်ကလည်း driver ဒါလောဘကိုင်းပဲအရှင်မြားကဆေးရည်သူလည်းဆေးရည်ပဲအရှင်မြားမြားကတန်ရှင်းဝင်နှန်းဆိုတော့သူလည်းတန်ရှင်းဝင်နှန်းပဲဟုတ်တယ်မလားဟိုငမောပြောသလိုအရှင်မြားမြားကာမဝါဒနာပါလားအမောင်းဘုရားဝါသနာပါတော့ဟမ်ပါလားကာမောင်းဝါသနာဘုန်းကြီးကတင်ပေးမလို့ရှင်များများဘုန်းကြီးကားတွေရှိတယ်မောင်းခိုင်းမလို့ကားတွေနောက်ဟိုနေ driver လိုးနေလို့တဲ့ဟုတ်တယ်ဗမာတော့လက်ညှိုးထောင်တယ်မှာဘယ်လိုတော့ကာမောင်းဝါသနာပါတင်ပေးမယ်ပြရစမအောင်ဘုရားရဲ့ဝါသနာပါနောက်မှန်းပြအောင်လို့ဘယ်လိုလဲဘာသာဘာဘယ်လိုပါမိတ်ဆက်ပါဦးညီလေးရယ်ဝါသနာပါလားပါပါတယ်ဗျာကာမဝါသနာပါတယ်ဟုတ်ပါတပားရပြီအရှင်းမနောက်ထပ်လက်ညှိုးထောင်တာဘယ်လိုလဲဦးကြီးဗျာဗျနှစ်ပါးရှိပြီဗမာတော့နောက်ထပ်ဘယ်လိုရှိသေးတော့ဗမာတော့ဗျာဆန်းကောနလည်းညိုးတော်တော်ပါပါတယ်ဟမ်ဟိုမှာနောက်မှာဟမ်ဟမ်ကာမဝါဒနာပါလားတော်ပါငါမောပြောတာကြားဘူးလား
ဥမော်ကြာဥဘောဆိုတာတွေ့ဘူးလားသိဘူးလားမလို့ဟင်အလို့သွားလျှောက်တာဟင်ကားမောင်းမယ်ကားမောင်းမယ်ကားမောင်းဒရိုက်ဘာနဲ့နော်ဒရိုက်ဘာနဲ့ပေါ့ဒရိုက်ဘာနဲ့မင်းတို့နောက်ကပါတော့စပယ်ယာနဲ့ကတယောက်တော့ပဲစားရမယ်ဟင်ကားရားတယ်ဟာပေါ့ဟုတ်တယ်မလားဘာကားတယ်တော့ပါကမောင်းမောင်းဟဲ့ယောက်တော့ပဲစားရမယ်လေဘာပကမောင်းမောင်းဟဲ့ဟုတ်မှန်တယ်ဟလားဆိုလိုချင်တာကအဲ့လိုပေါ့လောဘကံပဲဆိုတာလောဘကံပဲဆိုတာကတယောက်နဲ့တယောက်က level တူတဲ့အလုပ်ကိုပြောတာနော်အဲ့မှာကြည့်မယ်ဒီမှာဘက်ကို isolated တာကိုဘက်ဖက်လို့ခေါ်ရှင်းပါတယ် go မှာ yes ဆက်တာခုနပြောပြပါပြီနော် she go he go ဆိုပေါ့ he just not go she just not go စသဖြင့်သုံးတာဒါလွယ်လွယ်လေးပဲဒါလေးကဘာပြောလဲဆိုတော့ comfort zone is a beautiful place best nothing ever grow there ဆိုတာကတတန်တတရှိတဲ့နေရာကလှပတဲ့နေရာတခုဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာကဘာမှမတို့တဲ့ဘူးဒါတည်းကအချိန်ကြာမှနောက်မှပြောဆက်ပြီးပြောပြမယ်မော်ဒီဖိတ်တွေပဲဒါကတည်းကမှသူတို့တွေက comfort zone ကိုကြိုက်တယ် comfort zone ဆိုတာကဒါလေးဘုံဒါလေးဆိုတာသူတို့အင်္ဂလိပ်ဆို sorry comfort zone is a beautiful place ဒါလေးကိုသိအောင်ရှင်းပြမလို့ဒါကတည်းကမှလူတွေကဘာလို့နှစ်တယ်ပြောတာတော့comfort zone ဆိုတာကတတန်တတာရှိတာပေါ့ဗျာဇိမ်နဲ့နေရတာပေါ့အဲ့လိုမျိုးလေးပေါ့နှစ်သက်တယ်ဥမာပေါ့သူများကြောင့်မပြောဘူးသူကိုယ့်ဘက်ကိုပြောကြည့်မယ်တပြိတော့ PhD ပြီးတဲ့ခါပေါ့ပြီးကနေလေးပေါ့ပြီးတဲ့ခါမှာသီးစစ်တွေတင်ပြီးတဲ့ခါနော်အိန္ဒိယမာရတက်ကတော့မှတပြိတော့ဆရာလုပ်ဖို့ပေါ့ကန့်လန့်လာတယ်တပြိတော့လုံမဲဆိုပြီးတော့လာလုံပြီးပြောတာဖောင်းနေတင်နေအင်တာဗျူးဖြေခဲ့နေကြမှာတလားလောက်နေခဲ့နေကြမှာအကြောင်းမျိုးကြောင့်လဲနော်အနေပေါ့စိတ်နှောက်ရှက်တွေဖြစ်တယ်ပေါ့စိတ်နှောက်ရှက်ဖြစ်တယ်အဲဆက်ပြီးတော့တိုက်ပွဲဝင်ပြီးတော့တပြောအဲ့မှာနော်အင်တာဗျူးဖြေမယ်ဆိုရင်ပေါ့အဓိကအင်တာဗျူးဖြေမယ်ဆိုရင်ပြောဆရာဖြစ်မယ်တက္ကသိုလ်ဆရာပေါ့ဥမာပေါ့လာစာလေးနဲ့တတ်တောင်းတတ်တာလေးပေါ့အဲ့လိုပြောတာအဲ့လိုမျိုးခွင့်ရေးရတယ်ပေါ့ဗျာအဲ့ခွင့်ရေးကိုတပြောကအောက်ကမီလိုပါဘူးမလိုချင်တော့ဘူးနော်တတောင်သက်သာဇိန်နဲ့စာတင်ပြီးတော့လာစာလေးစားပြီးတော့နေရာတဲ့ဘဝအဲလိုပြောမလားမတော်ဘူးမြန်မာပြည်ပြန်မယ်ဆိုပြီးတော့ဒီလိုပြောတာကပြန်လာတယ်ခဲခဲခဲဟိုဘက်ကောလိပ်ကျောင်းဘက်မှာမြေဝဲတယ်ကျိုးသားရှာပွေးရအဲ့မှာဝချုံကြီးအဲ့ဝါးတွေကိုဒီမှာတူးထားတာအရွာဘက်ကဒီလိုရွာတက္ကသမတွေပေါ့အဲ့မင်္ဂလုံးဘက်မစစိဘက်ပေါ့အဲ့ရွာတက္ကသမတွေကလာပြီးတော့ဝရဝဲစားပေါ့အဲ့မြတ်တွေနှုတ်ဝချုံနေရှင်းသမြစ်တွေရှင်းပေါ့စသည်ဖြစ်ပေါ့၃-၄ခေါက်လောက်လုပ်ပေးတယ်ဆိုတော့ပြောချင်တာကဘဝကိုအဲ့လိုစတယ်ပြောတာเนาะ comfort zone is a beautiful place ဆိုတာဒီလိုတက်တောင်းတက်တာနေရတဲ့အခါတွေရှိတယ်ဂျုံနေပေါ့တခါကျရင်သူများเจ้ามาသွားနေမယ်ဆရာသမားကြီးเจ้ามาနေတဲ့ခါဘာဖြစ်လို့တက်တောင်းတက်တာတော့ရှိတယ်ဒါပေမဲ့ nothing ever grow လို့ပြောချင်တာအဲ့မှာက nothing ever grow nothing ဘယ်ရာမှ ever grow ဆိုတာတိုးတက်မှာမဟုတ်ဘူးဆိုလိုချင်တာကသူများစီမှာစာပါတင်နေတဲ့ခါကျတော့ဘာဖြစ်လဲဆိုတော့စာတင်တာပဲတွေ့ကြုံရမယ်ဒီပြတော့အခုလိုမျိုးပေါ့လက်တွေ့ဆောက်လုပ်ရေးတွေ structure တွေဒီ management ပေါ့စီမံခန့်ခွဲမှုပိုင်းတွေကိုယ်နိုင်ငံမှာအခုလိုမျိုးရေဖေးမိဖေးကြုံလာတဲ့ခါကူညီနိုင်ဖို့နော်ဆိုင်း skill တွေဘာမှပေါ်လာမှာမဟုတ်ဘူးအခုလိုမျိုးတပည့်တွေခေါ်ပြီးတော့စာတင်ဖို့တွေစသဖြင့်ပေါ့ဖြစ်လာပါမလားမဖြစ်လာဘူးမဖြစ်လာနိုင်ဘူးအဲ့လိုပြောတာတချို့ချို့ပုံကိုယ်တွေကအဲ့လို compose ဆောင်ကြိုက်တယ်အာမလုပ်ပါဘူးတက္ကသိုလ်မဒီဆောင်ခတ်တယ်ခတ်တာလည်းခတ်တာပဲနော်မလုပ်ဘူးခတ်တယ်မလုပ်ဘူးခတ်တယ်ပဲအဲ့ဒါကဘာဖြစ်လဲဆိုတော့ comfort zone လို့ခေါ်တယ်ဘာခေါ်တော့ comfort zone ဆိုတာကတက်တောင်းတက်တာဇိမ်နေနေတာပေါ့အချို့ဘုန်းကြီးတွေဦးစင်းလေးတွေရှိတယ်စာတိုင်းမထွက်ချင်ဘူးကိုယ်ရင်းတွေရွာမှာပဲပြန်နေတယ်အေးဆေးပဲဘောလုံးကံပဲချင်းကံပဲနေအသက်ကြီးလာတယ်ဘာဖြစ်တော့ဒါပဲဖြစ်လာတယ်ဒါပဲဖြစ်လာတယ်ဆိုတာအသက်ကြီးလာတယ်ပြောတာနော်ကဲဒီလောက်ပဲသွားရှင်းနေမှာသလိုเนาะနောက်မှာသွားမယ်တကယ်တမ်းကျတော့ဒီ unit တွေက motivate တွေကစိတ်ကောင်းတာပြလိုက်ပါမထူးပါဘူးဒါတွေကပြရတော့
မဟုတ်တယ် sister တဲ့ three sister မောင်တဲ့ university တော့ညီမတော့ဘောလို့တော့ပြောတာပဲအဲ့လိုပေါ့သူတို့ဒိုင်းတာကြီးရှိတာပေါ့သူတို့ရဲ့နိုင်ငံရဲ့ဒိုင်းတာကြီးဒိုင်းတာကြီးတောင်ကြီးတောင်ကြီးဆိုတာကတကယ်တမ်းကျတော့တောင်ကြီးရဲ့စစ်ကြီးတော့မဟုတ်ဘူးပေါ့တောင်မင်းကြီးရှိတယ်အဲ့မှာလည်းငကုံတော့ရေတွေပါလွမ်းခဲ့တယ်ဆိုတဲ့သဘောရှိတယ်ရေလွမ်းခဲ့ပြီးတော့ကျန်တဲ့နေရာတွေပြိုပြတ်သွားတယ်အဲ့ဒီသုံးခုပေါ့ဒီသုံးတောင်ကဒီဘယ်လိုခေါ်မလဲဒီလိုအကျွင်းကျန်လေးတွေပေါ့နော်ပြောရမလားရည်တိုက်စားပြီးတော့အဲ့လိုမျိုးလေးကျန်နေခဲ့တယ်။ဒါကသူတို့ရဲ့သမိုင်းဒိုင်းယာကြီးမှာဒန္တာကြီးသမိုင်းမှာညီမသုံးနေခဲ့တယ်ဆိုတဲ့ဘော။ဒါမျိုးလေးပေါ့အဲ့လောက်ပဲကျန်တဲ့ရတဲ့ပြောရင်ရှင်းနေမှာဆိုလို့တို့တို့ကိုနေနေတို့ပေါ့ကြောက်ဆောင်ကြောက်တိုင်းကြောက်ဆောင်နေတို့ပေါ့ရည်တိုက်တယ်တချို့ကြောက်ဆောင်နေမပြိုဘဲနဲ့တို့တို့ရှိတယ်တို့တို့ရခိုင်ပြည်နယ်မှာလည်းရှိတယ်။ဘာပါတော့ဘာကူလို့နေဘာတန်းပါတော့သွားခါသွားခဲ့တယ်တိလားကြောက်ပန်းကူလားကြောက်ပန်းကူသွားရှိသေးတယ်ကြောက်ပန်းကူဆိုကမ်းခြေမှာလေဟုတ်လားကြောက်ပန်းကူလားပါလဲဟင်ဟုတ်လားဟိုနေနာမှာတို့မောင်တော်ဘက်သွားတဲ့ဘက်မှာနော်မင်းဘုန်းကြီးရောက်ဘူးလေမောင်တော်တွေပါလေကဲသွားမယ်အမစင်ပဲ present တနည်းဖြင့် present simple တန်လေးကိုစပြီးသင်ကြည့်မယ်နော်ဒါလေးရကြည့်မယ်တိတ်ပြောရှည်ရှည်ဝေးမပြောတဖြည်းသိသွားလိမ့်မယ်ဒါကာလာလေးကိုပြတိုင်းထိုင်ခွန်ခေါ်တယ်ကာလာလေးကိုကြည့်မယ်ကာလာ3ပါးရှိတယ်ဘယ်နှပါးရှိရတော့3ပါးကဲဥမာပေါ့ဒီနည်းနည်းတိုင်းထိုင်ခွန်လေးကအလဲမှာဖြတ်ထားတယ်မလားရှင်းမှာပြီးပြီးသားလေးပေါ့ဒီဘက်ရှင်မြားဘက်ကမကြည့်မသိဒီဘက်ကမှဒါဒီဘက်ကဘယ်ဘက်ပေါ့ဘယ်ဘက်မှာရှိတဲ့ဥစ္စာကိုအတိတ်ထားအလဲဖြစ်တဲ့ဟာလေးကပါလေတော့ပြသောဘန်းဟိုးဘက်မှာညာဘက်မှာဆက်သွားမယ့်ဟာလေးကပါတော့နာကဲကာလာ3မျိုးလို့မှတ်လိုက်ဘာပါ she go to wash every day သူမသည်နေ့တိုင်းအလုပ်ကိုသွားတယ်သူမကအနေကင်းမလို့ go မှာပါတယ်တော့ yes they always eat lunch together they သူတို့တွေကတဲ့ lunch နေ့တည်းစာကို together ဒုတကွာ always eat ဆိုတာအမြဲတမ်းစားတယ်ဒါလေးတွေကပြသောဘန်းကာလာမှာသုံးတယ်လို့ပြောတာလိုရင်းပဲပြောမယ်နော်ဒီမှာ express app ဆိုအပြင်ဒါလေးတွေနောက်မှဖုံးပြရှင်းမယ်ဒီမှာညီတို့တော့မရှင်းတော့ဘူးဒါလေး they were best two ဆိုတာကဒါလေးကြော်သွားမယ် they two were best တို့လည်းသုံးတာပေါ့ဒီလိုအဲ့မှာဒါခုနပြောတဲ့ဝါမြစ်တွေကိုပေါ်ပြီးတော့မှအခုဘာဖြစ်တော့အဲ့လိုဝါကြောင်လေးနဲ့စနေတယ်အဲ့တော့ကတော်တော်ချောတာကြည့်လားချောချောလာလာလေးเนาะအခုမှလာရေဘေးတွေသွားဟိုဘေးသွားဒီသွားနဲ့ဟိုကမဲ့ချုပ်ပြီးတော့ဟုတ်တယ်မလားအဲ့တော့ပိုချောတာမဟုတ်လားငယ်တော့ဟင်ဟုတ်တယ်ဘာကြီးဟမ်ဘာကြီးမောင်းနေတော့မင်းအဲ့တော့ကင်မရာနဲ့မကောင်းလိုက်တင်လည်းမကောင်းအမောင်းကြီးလည်းမှာဗရိတ်ဖက်လာခဲ့တာဗရိတ်ဖက်ကြီးလေကွာမိုးဝင်ငါကြီးကျွေးတဲ့ချိန်မိုးဝင်ငါလာခဲ့တာလည်းမဟုတ်လားမိုးဝင်ငါချိန်ဆိုတော့မနေ့အိန္ဒိယပြန်ကားစားဆိုအဲ့လိုရုပ်ပေါ့ချောတယ်အဲ့တော့ဝတ်တာလည်းအိန္ဒိယတင်ငိုင်းမဟုတ်လားဝါကြီးမှာဝါထိန်တယ်ဟုတ်တယ်နော်ဆိုတော့ဒီတော့ခုနပြောတဲ့ဝါမြစ်လေးတွေတူးထက်ပြီးတော့အခုဘာပြောတော့ဝါချောင်းလေးဆောက်တယ်မလားအဲဝါချောင်းနေနဲ့ဝါဘာခေါ်မလဲအဲ့မှာဝါကုတ်ပြတော့မဟုတ်ဘာခေါ်တဲ့အဲ့ဒါလေးကိုနေခေါ်တာပေါ့သပွဲပေါ့ဝါသပွဲလေးနေအဲ natural ပေါ့တဘာဝါတိုင်းနော်ပြီးတဲ့ခါကျမှဒီမှာဒီလိုမျိုးလေးဒါတဲလေးပေါ့အဲ့တဲလေးမှနေရတာအဲ့တဲလေးမှပဲအဲ့ဒါရှိကြည့်လိုက်အဲ့တဲနဲ့ဒီလိုဘဝစခဲ့တာဒါပရမအောင်ဆုံးအချိန်များများသိအောင်ဒီဘက်ပတ်တူးဆိုတာဒါလည်းကြော်ဝမ်းမယ်ဆိုတာကိုယ့်ကိုယ်ကိုအားတင်းရလေအခက်ခဲတွေရှိတယ်ဒါလည်းကြော်ဝမ်းမယ်ကြိုးစားမှာသဘောပေါက်လားဒီမှာတဲလေးအခုမှဆရာလေးဆရာဆောက်တယ်ဆရာလေးဆရာနဲ့ဒီကောင်တွေမင်းရှင်ကြည့်လိုက်ဟောမှာတို့ဟိုမှာဘာတော့တသက်ရက်လေးပူမာဆိုလို့ဓဏီမိုးပေးတာတသက်ရက်ပြီးတော့ကာထားတယ်လုံလုံချုံပြအောင်အထက်သားဝယ်ကာပေးတယ်အပြီးတော့ဒီထက်ပို့ပြီးတော့ကောင်းအောင်ခုခြံစိုးပါကတ်ပေးတယ်ခြံစိုးကတ်တာပဲ၁၀သိန်းနဲ့ကုန်တယ်သွားမေးကြည့်တော့စဉ်းစားရရှိတယ်ခြံစိုးလေးကတ်တာပေါ့နော်နှျော့မတွက်နဲ့သွားမေးကြည့်တယ်အခုသွားစဉ်းစစ်လို့ရတယ်နော်ဘုံလောက်ပေးတာဒီငွေကြီးရဲ့တန်ဖိုးဘာမှမရှိဘူးအဲ့အလေးလေးတစ်လိပ်ဘာမှမရှိဘူးအလေးလေးတစ်လိပ်6000တသိန်းအဲ့ဒီနည်းစကားလေးကကြောက်တဲ့တိုင်း9000 9000တောင်တေယူကနဲ့1000လောက်ရှိတယ်
Tapi tiba-tiba dia kata, ayam tu tiba-tiba negir dia daily ya, alam mula. Kau kau macam, emak saya boleh jio, saya boleh ada jio, mungkin kau yang jangan itu, emak tiang tiang bima tu lah. Kau ni yang kat sini, tiba-tiba no, dua dah kiri ni, emak kiri ni, saya boleh turun ada, emak. Dalam milo pun jauh nampi apa ada tu, ngan dua kau turun ada, emak dua mula, milo masuk itu. Tapi biasa ni aga, ayam daily ya. Mula juga cakap pihok, sebenarnya mereka di dalam khusus ada selesai juga mula ni kan ini, apa bila? Tapi di sini juga mula ni kan ini, baca kan ini pihok ni so, no, baca pihok ni ni so, air sahaja ni awak dah ni ya, emak bingkru dah ni, cakap ni ni, cakap ni ni, air tu apa pun sahaja ni macam, banyak sahaja so. Wah, wabu wah, wabu wah ramah. Ia ni apa? Apa yang dah ini? Ia yang terpain awal ni. Jadi apa yang ini kau kau biasa ada. Mula ni dengar pun, cuma mula ni cium ni bawa bayi tu. Tiang ini, tiang mula bayi amal. Bawa mak awak walau mana, nak bayar mak dalam dia nak asal. Mula cakap ini biro, tuja amal punya ini ni. Tengah ini naik lagi tu mula cakap. Mula cakap biro baru ah, bawa elok bawa kui kui ini. Kita baru nak kuih ada, emu ni kumpul dari bawah sore, abe itu abe buat ada. Dengan esok, esau esok ni, alu bima, jua pihon, tapi lo dekat masih si, siapa masih jendua, siapa masih tua, tua biro ma, siapa masih ajan jani ni, jangan dekat masih ada biro, yugli deh lukai biro, di jauh ni sah sah de, emma, nanti apa, ni yugli jauh ni bo, bawa alu sah de. Oh, tapi pasu dah le jono nama tu, kek kek biro lah. No, ayah ni mana kata, tapi ini, tapi lo dah jauh insaf lah, tapi ini aku lo dah kita tu dah sahuri pelang, tapi ini tua lah. Tapi apa jenaka, no, mori pipi dah cemia cemia, bawa aku alu, no, sana yang me comfort semua ni pula, lomia awang, cuaca me pula, bawa datang datang ni, ni dah ni pula, bawa aku tu dah mumi sibuk lo pula jenaka, no, dah jamu cuaca aja, aku lo dah aku comfort semua ni cemia cemia, kau dah. Di mana jadang tu dalam sih bu, aku yang biasa lori lori mewari, lori lori mewoing awing kaya me, sari lewari, sini kene ni ari, oh kompos semua tu lah, cemia cemia, oh macam cemia tu miba di sini, demari ni, cuci cuci pipi ni, no, alu ni ari buat ni pula, dari ya, mana ni pula mau, kau senja mana ni, naga kuci pipi, tu apa problem lah, tapi lori mana ni deka, lori ni deka, kau nak biasa, ayat deka mai dia, jua semua ni ni kau mana mai dibare, lala korai tu pula. Nak adong kalau jalan jauh, biar lagi bahagia punya, biar lagi kesama. Tapi memang mampu kesama, di sini dia mampu, dia mampu. Mimi masih je, masih dekat dia, mimi masih je, dia masih. No, mimi masih je, dia masih, bapa masih. No, tak apa lah. Lagi rumah sunsai sa, cawan ni, cawan ni. Bapa mana? Dengan shopping me, aku shopping me, dunia me bapa mana soalnya, sumbu me, lese saya me, elu me, tapi lo kau ni dekat mai, mai sih. Ada kah kompos untuk korang, tak apa lah. Tapi ada aku tu baru jual ni, ah, aku himan jadi ni. Tiada yang kulo mewah, sahaja sahaja me, aku di binyari piawu me, piawu me, aku mewah jenah, tapi lah, di kompos mana jual dah, biasa jual dah tu. Kompos untuk aku nak beri, datang datang ni ada buat ni, aku kat kiri, tapi lah, dulu mewah buat ni jual, dua lah, nanti dulu mewah, tapi lah piat jangan lah. No, aku mah, tapi oleh laut di laut pemain itu, yoga, uza, cawar, ada orang tu lain, pelan pelan ni, betul tak? Kita tahu ni, ada TV, dah komposong yang tapi apa berlalu, no? Kita presensi berdan itu tahu ni, presensi berdan mah, happy juga action, biar baru, happy juga action itu asyik ni, ni sih laut di laut asyik ni, yari. Nah, dari itu zaman, lawan pun biasa. Nenek ini, sini, naucah ni tu. Nenek lori lori nasi, lori es lagi. Siapa siapa, mohon ni, mohon bayar lori. Mohon ini, sama ayah dah dek, mienah dek, dua dek, jengah semua ini nada dek. Macam mana? Tapi ini dek, mesti ikhlas, mesti jujur, mesti oh, mesti bersih lah. Asalnya mesti saulah, mesti bosong atau mesti sengsara, mesti sengsara, mesti. Ya, biasa juga mesti. Negeri ini mesti nama, ada lain, ada mesti jeda mesti. Oh, cipah mendebah mengudi tahu melayu sekarang belum mesti sudah. Ada di kolom. Oh, ni ada kau ni. Ia bimai, ia kene,
အရာပြင်မယ်အရာခင်မယ်အရာတဲ့ဝင်နေအိတ်တယ်အမိုးလင်းနေပြန်ထတယ်အိမ်မက်မက်တယ်ဒါတွေက happy အကျွေးအရှင်တို့ခေါ်တယ်ဘာခေါ်တော့အဲ့ဒါကနေ့စဉ်လှုပ်လေလှုပ်တာရှိတယ်လို့ဗမာလိုပြန်တာ happy joy ဆိုတာကအလေးထားလေ့ကျင့်နေတွေရှိတယ်ဒါတွေကို present simple တတ်နေရေးမယ်ဘာလို့ရေးမလဲဒီနေ့ပေါ်ကျွန်တော်အိယာထားခဲ့တယ်ကျွန်တော်မနေ့ဒီနေ့၈နိုင်မှာအိယာထားခဲ့တယ်မနေ့တုန်းကတော့ကျွန်တော်၁၀နိုင်မှာထားခဲ့တယ်ဒါပေမဲ့အဲ့လိုထဲထားခဲ့တယ်ထားခဲ့တယ်နဲ့အိယာထားခဲ့တယ်သမင်းစားခဲ့တယ်စသဖြင့်အတိတ်ကိရိယာနဲ့မရေးနဲ့နေ့တိုင်းသူကဖြစ်နေအောင်မှာဒီနေ့လည်းဖြစ်တယ်ယနေ့လည်းဖြစ်တယ်မတင်မချင်းဖြစ်နေအောင်မှာမလို့နေ့စဉ်ကြုံတွေ့နေမဲ့အလုပ်တွေကိုဘာနဲ့ရေးမှာတော့ present simple တန်းနဲ့ရေးမယ်နောက်တစ်ခါသွားမယ် frequency အဲ့ဒါပဲပြောအချိန်မြတ်ကိရိယာဝိသေသနာပြောပါတော့အချိန်မြတ်ကိရိယာဝိသေသနာဆိုတာကရမများများဘဏ္ဍချိန်ဘဏ္ဍခါဆိုတဲ့သဘောတွေပေါ့ရှင်းမှရှိတယ်ဖရန်ကွင်စီအတပတ်တွေက all away လို့ sometimes often usually စသဖြင့်မတွေ့ဘူးလားအဲ့ဒါတွေပါလို့ရှိရင်ဖရန်ကွင်စီအတပတ်ပါလို့ရှိရင်ဘယ်ကာလမှသုံးမှာတော့အော် every ပါတော့အချိန်ပြဖို့တွေရှင်းမှလည်းပြောခဲ့တယ်မနေ့ဘတ်တုပိကဏ္ဍမှာမသုံးခဲ့ဘူးလားအဲဖရန်ကွင်စီတို့ every တို့ပါလို့ရှိရင်ဘယ်မှာသုံးမှာတော့ present simple မှာဥမာEvery day နေ့တိုင်းတို့ every night ဆိုပါတော့ညတိုင်းအဲ့လိုမျိုး every afternoon စသဖြင့်ပေါ့သုံးမယ်နော်ဒီလိုမျိုးပါလို့ရှိရင်ဘယ်မှာသုံးမှာတော့ present simple နော် simple present present simple ရပြီနောက်တစ်ခါ universal truth ဆိုတဲ့သာဗရမှန်တရားတွေပြောပါတော့သာဗရမှန်တရားတွေသာဗရမှန်တရားဆိုတာကနော်ဘာပြောလဲဆိုတော့အောက်မှာလည်းပြောထားတယ်နောက်တစ်ခုပြောကြည့်မယ် every day activity ဆိုတာကနေ့စဉ်လုပ်တဲ့လုပ်တွေ what you do every day စသဖြင့်ရပြီ routine ဆိုတော့ habit ဆိုတာအလေးထားတွေနောက်တစ်ခါ general truth ဆိုတာခုနပြောတဲ့ universal truth ပေါ့သာဗရမှန်တရားနော်ရေပုံရမှန်တရားလည်းပြောရင်ပြောသာဗရမှန်တရားလေဥမာပေါ့ဘာပြောမလဲနေသည်ရှိရကထွက်တယ်ဆိုတဲ့သဘောနေသည်ရှိရထွက်တယ်ဆိုတာကဒါသာဗရမှန်တရားထဲမှာယူပေါ့ universal truth ထဲမှာပေါ့သဘောလားနော်အရှင်ဒီခါနေ့မှာနေရတော့အနာရောဂါတွေပြောင်းထွက်သွားတယ်လို့ကြားဘူးလားမကြားဘူးကိုလည်းမသိဘူးသူများပြောမှလည်းကိုကသိမှာသူများဟောပေါ့အမေရိကန်ပညာရှင်တယောက်ကထားဖောက်မှာပေါ့ဒီနေ့တော့နေရာတွေအနာဘက်ကစထွက်တယ်ဆိုလဲဘာပြောတော့အာဟုတ်တယ်တို့ကဘာပြောတော့အနာဘက်ကထွက်မှာကိုမမလုပ်ရမပြောတဲ့မသိတဲ့ကိုမသိပ္ပံကြောင်ဆိုင်းတစ်ဖက်ကြောင်ဘာမှနားမလည်ဘူးကိုလည်းမဟုတ်ကိုနိုင်ငံသားကြီးလည်းနားမလည်ဘူးကိုနိုင်ငံမှာရှိတဲ့ပညာရှင်ဆိုတဲ့ဒီဆိုင်းတစ်ဖက်ပညာရှင်တွေလည်းဒီလောက်ထိမစွမ်းနိုင်ဘူးဟုတ်လားဆိုတော့ညာတို့ကသူများပြောတာလိုက်ပြီးတော့ရုံစားနေရတာဟိုဘယ်လိုပြောမလဲဆိုတော့ငိုခိကဆိုရင်တော့ငယ်တော့ကပေါ့သူပြောကြားဘူးလေမအိမ်မလားကလေးလေးကိုပါတော့မိဘတွေကစတင်နေဘာပြောတော့ကဘာကြီးကဘာပြောတော့ဘာအိမ်မတင်တာပါတော့ပြားတယ်ကဘာကြီးကပြပြားကြီးတွေမင်းကညီးနေတာပြောပြပြားကြီးဟိုလည်းရောက်ကကြောင်းလည်းရောက်ကဘာပြောတော့ဆရာမဘာပြောတော့ကဘာကြီးကလုံးဝသောတဏ္ဍာရှိပါသည်ကဘာကြီးဒီလုံးဝသောတဏ္ဍာရှိပါသည်အိမ်ရောက်လို့ချင်းကလေးကစားကြတယ်ကဘာကြီးကဘာတရားရှိရလားမဲမလေးပါဦးလုံးဝသတ်တရားရှိဆိုမေရီကမိဘတွေဟာနင်ဘာလာအော်နေလားဘယ်ကဘာဖြစ်တော့ဘယ်ရနေဘာဖြစ်တော့လောမှာလေပြားနေတာစုံကဘာကြီးဒီပြားပါသည်မဟုတ်လားအဲ့နဲ့လာဟောနောက်နေ့ကျတော့ဟိုရောက်တဲ့အခါကျတော့ဘာဖြစ်တော့ဆရာမသိရောက်တဲ့အခါပြန်ပြီးပြားပြတယ်ကဘာကြီးဒီပြားပါသည်အေးဘယ်ကပြားတော့နင်ဘာဖြစ်ညာပြန်လုပ်ပြရောအဲ့ဒါကလေးကစိတ်ညစ်တယ်အိမ်ရောက်တဲ့အခါနောက်တစ်ခါကျတော့ဘာဖြစ်တော့ဆိုရတယ်ကဘာကြီးဒီအိမ်ဝင်ပါပြီတော့ပြားပြီဘာတော့ကြောင်းမလုံးမသည်အဲ့လိုဖြစ်သွားတယ်ကိုယ်နိုင်ငံအဲ့လိုဖြစ်နေတာတပတ်ပေါက်လားကိုယ်နိုင်ငံအခြေအနေရအဲ့လိုပဲနော်သတင်းဆိုလည်းသူများသတင်းနားထောင်နေတာသိပ္ပံစေပညာတော့ဘာလို့ကိုဗစ်တွေပါတယ်ဘာဖြစ်လာလဲနော်တေးရှင်ဖြစ်လာတဲ့အခါမှာကိုဗစ်ကာကွယ်ဆေးတွေပါမလားအဲကိုဗစ်ကာကွယ်ဆေးတွေသူများဘယ်နိုင်ငံထုတ်မလဲဗမာသုတင်တာလုပ်နေကိုယ်နိုင်ငံကြည့်တယ်ကိုယ်နိုင်ငံမှာသုတင်တာလုပ်တာဘယ်သူကြည့်တယ်ဖိုးကြီးနေတို့ကိုဗစ်ကာကွယ်ဆေးနောက်တခါဘာဖြစ်တော့မြန်မာဆေးဆရာတွေပဲလုပ်တယ်ဟုတ်လားမာရတဲ့ပေါ်လာတဲ့မြန်မာဆေးဆရာတွေပဲပေါ်လာတာပဲကိုဗစ်ကာကွယ်ဆေးဆိုပြီးတော့ဟုတ်တယ်မလားဟိုနေ့နေရာသိပ္ပံပညာရှင်သိပ္ပံဆရာတွေကကိုဗစ်ကာကွယ်ဆေးဘာဖြစ်တော့ဘယ်မှာမှမသိသေးဘူးအဲပြောပြမယ်ဆက်ဆက်လို့အဲမြန်မာဆေးဆရာတွေကပဲပြောမယ်မြန်မာဆေးဆရာပဲပြောမယ်ကိုဗစ်ကာကွယ်ဆေးဘာဖြစ်တော့စထွင်လိုက်တယ်အောင်မြင်သွားတယ်အောင်မြင်သွားတယ်ဒါပေမဲ့သူကမတော်ရဲသေးဘူးမတော်ရဲတဲ့ခါကျတော့သူတို့ကလည်းမတော်ရဲသေးမတော်ရဲသေးတဲ့ခါကျတော့မစွန့်တိုက်သေးကသူတို့ဆရာသမားနော်ဆရာသမားအရင်ပေါ့ဗျာသူတို့နေခဲ့တဲ့ဆရာသမားအဲ့လောက်ဆိုရပြီဆရာသမားသွားလူတယ်တဲ့ပေါ့ပေါ့နဲ့ဒါကိုဗစ်ကာကွယ်ဆေးသူတို့ထွင်ထားတာ
သိကောင်းတာဘုံဖုံးပေးကြည့်လိုက်နော်ဘာပြောလဲဘုံဘုံဘာပြောလဲဖုံးပေးကြည့်လိုက်တော်ဆရာသမားလည်းလက်နေတယ်ဟာဗမာပြည်မှာဟိုအိန္ဒိယနေတော့ဘာလို့အမေရိကတော့ဘာဆိုတာသူက FBI ဆိုတော့ဘာလို့ရှိတယ် Foreign ဒီ Drug ဘောဆေးဝါးတွေဘာတွေမှာသူကဒီဘာကိုလဲစစ်ဆေးရေးပေါ့သူစနာပြုတ်ပြီးတော့စစ်ဆေးပြီးတော့သူတို့ကနေပြီးတော့အတိမတ်ပြုတ်ပေးတဲ့ဌာနရှိတယ်ဥမာပေါ့အဲ့လိုပြောတာဗမာပြည်မှာမရှိဘူးကိုပိုင်ကိုအထုတ်လိုက်တယ်စမ်းကြည့်တယ်ဟုတ်လောက်တယ်ဆိုပြီးတော့ဟုတ်လောက်တယ်ဆိုလဲသဘောမျိုးနဲ့ပဲပြောတော့ကိုဘေကာကွယ်ဆဲဆိုပြီးတော့အမိတက်ပြီးတော့သွားလူတယ်ဆရာသမားသွားလူတဲ့အခါကျဆရာသမားမတော်ရဲဘူးဖြစ်နေအားထားခဲ့ထားခဲ့နောက်တော့တောက်ပြမယ်ပေါ့ဆရာသမားလည်းဟိုပညာရှင်ဆိုတော့လောက်ပဲပြောတာပေါ့အာနာပါနာနဲ့လက်ခံထားတာပြီးတယ်ပြီးတော့ဆရာသမားညနေကျပို့တင်တယ်ဥပမာလေးတစ်ခုနဲ့ပို့တင်တာလေဘာပို့တင်တာလဲဆိုတော့ဟိုးတဲ့ငါ့ကိုဆေးလာလူတာနော်သခိုင်းတော်ရုံမှာတိလာရှင်လေးတွေဟိုနေတိလာရှင်လေးတွေဘာပြောတော့အတုပ်လူတာနဲ့အတူတူပဲတဲ့ဘာလူတာနဲ့တော့တိလာရှင်ဆရာလေးတွေပေါ့သခိုင်းတော်ရုံမှာရှိတဲ့တိလာရှင်လေးတွေကဆရာတော်ကြီးကိုသွားပြီးတော့အတုပ်သွားကတ်တယ်တဲ့အဲ့မှာသခိုင်းတော်ရုံမှာရှိတဲ့ဆရာလေးတွေကပြောမှသူတို့လည်းပဲဆင်းရဲတယ်ပေါ့ကွာဆင်းရဲတဲ့ခါကျတော့ရှိတာလေးတခါကျကစိုးရလည်းတုတ်ဆိုင်စားတာဟိုရွက်ဒီရွက်တုတ်စားပေါ့ဟိုနာအနုလေးတွေပေါ့မကြီးဝက်နုရင်ကူစားတုတ်စားပေါ့အဲ့လိုလောက်ရတာဒီနေ့ကျတော့အတောင်ပေါ်တက်သွားတာဘာရွက်တွေမှမသိဘူးအဲ့လိုခွေးသေးပန်းရွက်လို့လို့ဘာလို့ပေါ့အဲ့လိုအရွက်တွေရှိမှာပေါ့အရွက်လေးတွေနှုတ်ဖျားနဲ့စားကျင်တာမစားရဘူးစားလည်းမစားဘူးဘာမှမသိဘူးအဲ့နဲ့ဘာဖြစ်လို့ဆရာလေးတွေအဲ့ဒီခူးအနုလေးတွေခူးပြီးတော့ကျောင်းလေးရကျောင်းလေးရပေါ့မြေပဲဆန်းလေးတွေပါထောင်းထက်ပြီးတော့ကျက်သွန်လေးနဲ့တေချာတုတ်စပယ်ချက်တုတ်ပြီးတော့ဘုံကြီးသွားကတ်တာအဲ့နာဆရာတော်တစ်ပါးကိုအနိနာဆရာတော်တစ်ပါးကိုဖုံဖုံနဲ့တည်ပြီးတော့အတုတ်လာကတ်တာဖုံဖုံပေးကြည့်ပါတော်လေးတဲ့ဒါယာတိဘော်လေးသိကောင်းတာအဲဖုံဖုံကဖုံးရလဲခြားတာဗောကစ်တာကဲပြီးတော့အဖုံးမနဲ့ဖုံးပေးတာဗောပြန်သွားအခြေဆောက်ကြည့်တယ်ငါတို့ဖုံးနော်ငါတို့ကက်လိုက်တဲ့ဟာလေးပါတော့ဆရာတော်ဘာဖြစ်လဲဖုံးပေးတယ်အခြေဆောက်ကြည့်တယ်တရက်ဆောက်ကြည့်တယ်ဆရာတော်ဘာမှမဖြစ်အေးစေးပဲစိတ်ကန်းသွားတာပါဆောက်ကြည့်နေတာဗောဒီဆရာတော်ရဲ့ခြေနေကိုဟုတ်တယ်မလားဆောက်ကြည့်နေတယ်ပြီးတဲ့ပြီးတော့ဘာဖြစ်လဲတရက်နေ့သုံးရက်နေတော့ဆရာတော်သွားမေးတယ်ဆရာတော်တပည့်တော်ဟိုနေ့ကလူခဲ့တဲ့နော်တပည့်တော်ဟိုနေ့ကလူခဲ့တဲ့အတုံးလေးကောင်းလားကောင်းတာပေါ့ဆရာတော်ဘလို့နေသေးတယ်ဟာကောင်းတယ်နော်ဘာမှမဖြစ်ဘူးအိတ်လိုတော့ကောင်းတယ်စားလို့ကောင်းတယ်နော်အိတ်လိုကောင်းတယ်စားလို့ဝင်နေပေါ့ဆရာတော်ကြောက်တော့ဆရာလေးတွေကဟောက်သွားပြီငါတို့ဆေးဘာပြောတော့အောင်သွားပြီရောက်တယ်မလားဟမ်သွားခူးပြီဘာပြောတော့တုတ်စားတော့အဲ့လိုမျိုးလို့ဥမာလေးပေါ့ဘာဖြစ်လဲဆိုတော့ဒီဆေးပေါ့ပြောတာနော်ဆရာတော်ဘာပြောတာတော့လှုပ်ပြီးတော့ဘာပြောတော့စမ်းသက်တယ်ဆိုတဲ့သဘောပေါ့အဲ့မှာဆရာတော်လည်းဘာပြောတာဆရာလေးတွေစမ်းသက်ခြင်းခံရတာလေသဘောပါလေနော်အဲ့လိုမျိုးပြောပြတာဒီလိုလိုစီမာပြောပြတာကဒီတခါတည်းမှာခုခုဆက်ဆက်သွားတာပြတာနော်နေရရှိရဒီမှာထွက်တယ်လို့လားဒီလိုလိုကပြောလို့ဘာပြောတော့အရှိမထွက်ကြတာတခါတည်းမှာနေရတွေပြောတောင်ဘက်ကထွက်အောင်မယ်လို့ပြောလေလိုက်ယုံရတယ်ဒါဒီလိုလိုရဲ့ဟိုအခြေအနေပြောတာကိုခေကကိုကာလာပေါ့ကိုခေကိုကာလာဒီလိုမျိုးခေဆိုတာကဒီလိုခေကာလာမှာဒီနေ့ထိမြန်မာပြည်ကတိတ်ပံမှာရှေ့ကိုရောက်တာဘာမှမရှိဘူး။ဘာလို့ရှေ့ရောက်ခဲ့တော့လို့။ဘာမှရှေ့မရောက်ဘူး။ရှင်မြတ်တိပိသာဟုတ်တယ်မလား။ဒါတိပိသာဒါလေးပြောပြတာနော်။ဒါကြောင့်မို့ပြောချင်တာက General 2တတိယပြည်ပါတော့ Universal 2ဆိုရပါတော့ဒါဗရအမှန်တရားဒီနေရာရှေ့ရောက်ထွက်တယ်ဆိုရင်ဒါဗရအမှန်လေဆိုရင်လည်းမှန်လိုက်တော့အဲ့လိုမျိုးဒါဗရအမှန်တရားလေးဆိုရင်တဲ့ဘယ်ကာလမှာရေးရမှာလဲ။ပဲစမဲဩနောက်တကနေရနောက်ရမှာထွက်တယ်ဆိုတော့နောက်ရမှာဝင်တယ်ဆိုလဲဘယ်ဒါသာဝရမန္တရားမလားမီးဒီပူတယ်မီးသွားကင်ပူမှာပဲဘယ်မှာနေနေဟုတ်တယ်မလားအမေရိကမှာကင်တဲ့မီးလည်းပူမှာပဲမြန်မာပြည်မှာရှိတဲ့မီးလည်းပူမှာပဲမလားရေခဲစီဘာဖြစ်တော့အေးတယ်ရေခဲစီအေးတယ်ဒါသာဝရမန္တရားပဲမဟုတ်လားမြန်မာပြည်မှာရေခဲအေးပြီးတော့အမေရိကမှာရှိတဲ့ရေခဲကပူတယ်လို့တော့ရှိမှာမဟုတ်ဘူးဒါကလည်းသာဝရမန္တရားပေါ့ General Truth ပေါ့အမှန်တရားပေါ့နောက်တော့ကဘာရှိမလဲအော်ခဲလုံးပြစ်လိုက်တယ်ခဲလုံးလေးပြစ်လိုက်ရေလေးပြစ်လိုက်ဘာပြောမလဲမြုပ်မယ်ဖော်လေးကိုရေခဲရေပေါ်တင်ဘာပြောမလဲပေါ်မယ်စသဖြင့်ဒါလေးကသာဝရမှန်တရားတွေပေါ့ဥမာပြောတာအဲ့လိုမျိုးအမှန်တရားတွေဆိုဘာနဲ့သုံးမှာတော့ present simple တန်းအကြောင်းမို့အချက်လေးချက်ရှိတယ်ပြန်ပြောမယ်နေ့စဉ်လုပ်လေလုပ်တာရှိတယ်အင်္ဂလိပ်ဆိုရင် perpetual action နေအချိန်မြတ်ကိရိယာ frequency တစ်ပတ်တွေနော် everybody ပေါ့တွေ universal truth တွေဒါပြန်မှာသုံးမှာတော့အကြောပါနည်းနည်းသင်လိုက်မယ်။ဝါကြတဲ့ကြောင်းနဲ့ကြောင်းသင်ကြည့်မယ်။ဒ
Dah tu jadi. Jono di ni dah kau bila kau tahu di pagi lagi. Jono di ni dah kau bila kau tahu di wajah si. Di wajah mah bagus sama, bagus baru. Tahu di berdua tahu dah tu. Jono kau tahu di bagu tahu dah tu. Kau bila kau mula, kau bila tahu kan ni, ada mahu tu kau bila kau ni, berjin tahu dah tu. Mana kah time ni, mana time ni mana, mana time tahu deh. Tapi macam sama je, time ni, objek ni, bayar pun ni bila. Sahin, SBOC, MPD ada time ni, tuah, pegang sahin malu. Sama je kah, jenama di itu bayar malu. A, sama je B tuah B, sama je B bayar malu. Bayar mana, SBOC, MPD mana, bayar mana malah. Bagai bayar tu. Tahu di ini sah, tahu di itu bermalu, bermalu tahu di ini tu drink, biar malu. Dia ingat drink, biar. Mungkin bagai drink, anda negi juga lah, miaga juga lah. Miaga juga itu jangan drink di SSC lalu dia. Ajar mu anda drink macam mana tuah? Sabjek lebih, belebih way, bagai dapat mana bapa ila? Oh, sabjek lebih, belebih, nak bayar mana? Abisnya kan bau tau dah. Kopi, kopi kau tau dah kan? Kopi kau dasalah, dasalon, tapi bau lama bau, apa? Dasalon lama bau, dasalon tu leh jadi kopi dasalon tau dah cuci. Asa belum bawa mana sahaja. Akak faham kopi bia. Aku kopi ini kopi teh dah ni. Akak dah kuat. Aku bawa bia mahu. Aku dah sihir sana teh ni bu. Aku kopi teh dah ni. Akak kuat. Bermalu tak kau insya Allah. Tidak ada yang bia. Akak bawa kopi. Aku kopi teh dah ni. Akak dah bawa kuat. Aku bawa bia mahu. Tidak ada yang bia. Kopi dah kuat. Laga objek ni masih ramla. Aku bawa air drink. Akak bawa kopi. Kau bayar cinta dah tu. Every morning, every morning. Hello, everybody. Body, mana dah ingat awal ni, dah ingat awal ni. Dari ka, everybody. Sorry, every itu. Usually sahaja pada body. Kali yang ingat awal, bapa bapa. Macam mana ingat awal? Kali yang ingat awal, mian ingat awal. Lalu lalu dah siapa mula? Lalu tahun ni, jangan awal. Mana dah ingat awal? Tahun di, jadi apa? Tahun le si di le, jadi apa? Belum tahun le. Tahun le si di. Ada modu ye, bapa. Ingat belum ye? No. I drink a cup of coffee every morning. Sorry, lai. Apa mesti jenama di kopi juga go ni dah, tahu di mana sahaja tahu di bila mula, dah kah bawa jalo. Dari lama itu ye mana ni malu. Oh baru bi malu, baru bi mana, baru bi nama not heba, elok lolo miahu. Di drinks le bawa nama not heba mahu, aisyah mah, aku kuriya ni ni mana ni malu. Wah ayah ni lah miala, amia tu dah dua das lah, atau I do not drink, yo. I do not know my drink. Bapa memang ini, bapa memang bapa memang ini. Bapa tu jauh, bapa tu jauh. No, awak siapa ni? Nali apa ni? No, do not. I do not drink cup of coffee every morning. Dah bapa jauh. Kuasa wajah lo macam baru bi bapa. Wajah si tumbuh ramla. Ada apa lagi? Do I drink? Drink a cup of coffee every morning. Emma, ni lo semua. I drink a cup of coffee. Biar. Drink a cup of coffee, camera, pardon, she ordered a cup of drinker, carne, in a drum. So like, I drink a cup of coffee every morning. Okay, I don't eat a need. I'm more than go see there. So like, back up, battle, better see that. Power see that. Better see that. Ya bi, sebijak ya tanya, objek ya paye. Obi, saya memegang saya. Sebijak apa lo? Maroh tu lo baru. We, obi, maroh obi. Biro, sebijak bi, bayi maroh. Ba, baga C D tu lo, baga. Di ni mah R I T right tu biar membaru. C D. We right C D no. Baru si maroh. Mereka tengah kau si mama lah, ada mahu mereka bayar biji mem, biar baru. Mereka bayar dari sini mem bawa, no jadi, dan mereka bayar dari dulu jadi, dari itu jadi, no, I rise mereka bayar, ya bi, biji masih jadi. Every day, tak apa pernah beri mula, ke negeri lo mesuhi, belum lo maru, mana ni maru? Ni ni ada, we do no, mereka bayar every day, question lo, do we right? Mereka bayar every day. Ya, bi.
ဒါမဲ့အဲ့မှာ do not တို့ does not တို့မှာ do not ကို short form နဲ့လုပ်ရင် don't လို့မဖြစ်ဘူးလားရပြီသူမသည်ညာတိုင်းပြောရေးသည်တနည်းဖြစ်ပါတော့ရေးလေးရှိသည်ရေးသည်လေးရတယ်ရေးလေးရှိသည်လေးရအတူတူပဲဗမာစာမှာဘာပါတယ်နော်အဲ့ဘာကြမှာလဲကြည့်မယ်ဘက်ကိုရှာဘက်ကပါတော့ရေးသည်တနည်းဖြစ်ပါတော့ရေးလေးရှိသည်ဘယ်သူကရေးတာတော့ဆက်ပကျဘာကိုရေးတာတော့ဘယ်ချိန်မှာတော့တည်သွားပြီရေးတဲ့ကရှင်းသွားပြီဆက်ပကျကအနေနဲ့မြလာသူမဆိုတော့ဘာရေးမှာတော့ရှိရေးသည်ဆက်ပကျပြီးဘာရေးမှာမလားဘက်ကပါတယ်နော် right w i t right မေးဘာသူမူရင်းဘက်ဒီ original ဘက်ဒီ w i t e ပဲရှိတယ် right right ကနဲတာမြလားအများရှိသွဲဆက်ပကျကနဲတာမြလားဩဆက်ပကျနဲရင်ဘာလို့မှာဘက်ကနဲမယ်ဘက်နဲ့ဆက်ပကျနဲကအနေနဲ့သူအပြည့်မှာ live ဖောင်လောက်အောင်အဲ့တော့အဲ့မှာအနေချင်းဘာလို့ပြရတော့ asset asset တို့ချင်းဘက်1ဖြစ်သွားလားဘက်5ဖြစ်သွားလားအဲ့လိုလေးပြောင်းသွားတာဒါပဲ she rise a letter ဆိုတာစားတဲ့စား object မလားနေတိုင်းညာတိုင်းဘယ်လိုရအောင် every night every minute ဆိုလိုက်တော့ she rise her letter every night negative လောက်တော့မယ် negative လောက်တဲ့အခါမှာကြည့်မယ် subject ကနဲလာများလားနဲတဲ့အခါကျရင်ဘာနဲ့ညင်ရမှာတော့အဲ့တော့ဆိုလိုက် she does not write her letter every night အဲ့မှာ does not ညင်ပြီဆိုတော့ write ဆိုတဲ့ဒီ does not တော့မှ like လာမယ် bad thing bad one ပြန်ရေးမလား bad five ပြန်ရေးမလားအဲ့ဆက်ရလို့ဒီလားအားကြောင့်မစာဆိုတဲ့ခါအပေါ်မှာကျတော့ she writes her ပြောစာနဲ့တွဲမယ်စာနဲ့အင်းနဲ့တွဲတယ် writes her letter အောက်ကကျတော့ she does not write her letter writes her လား writer လားအဲ့လိုသိရမယ်နော် yeah question လုပ်မယ်ဆိုရင် that ကိုရှင်းဖို့ဆိုလိုက် that she write her letter every night သူမသည်ညာတိုင်းစာစံကိုရေးလေရှိသလားဒီတော့ကစီညာတိုင်းရေတွက်ကိုတောက်စီဆိုလိုက်ဘက်ကပါတော့ဘယ်သူတောက်တာတော့ဘာကိုတောက်တာတော့ဘယ်ချင်းတော့စာရေးမယ်ဒီတော့ကဆိုတော့ဒီလောကရေအနေနဲ့မြလာတောက်စီဆိုတဲ့ဘက်က drink ဒီအင်္ဂေ drink တောက်စီအဲ့မှာဒီလောကကအနေဆိုတော့ drink မှာပါထဲရအောင်အဲ့ဆိုင်ဒီဘက်ဒီဘက်ဝမ်းလားဘက်ပိုက်လားရေတွက်ကတော့အတူတူပါပဲအကက်ဖို့ water ညာတိုင်းဆိုရင် every night ဒါဘာဝကြတော့ညင်းမဲ့ဆိုရင်ဘက်ဝမ်းဆိုတော့ဘက်ဖိုက်ဆိုဘာနဲ့ညင်းရမှာတော့နောက်ကဘက်ဝမ်းပဲပြန်ရေးမှာမလားအဲအဲ့ဆိုလိုက်ဒီလောကဒီလောက does not drink a cup of water every night that's ဒီလောကဆိုလိုက် every night ရပြီ thatsရပြီဆိုတော့ဒါဒီနေ့အတွက်တော့ပဲအခြေခံလေးပေါ့နော်မနေ့ကမှတပြီတော့ဆက်ပြီးတော့ပြောပြဆက်ပြီးသင်ပေးမယ်နော်ဆိုတော့ခဏတော့ဒီစာထဲကသူပြီးအောင်လုပ်ပေးမယ်စာထဲကပြီးအောင်လုပ်ပေးမယ်ဆိုတော့ရှင်များများစာလေးရေးလို့ရအောင်စာရေးမယ်နော်အဲနံပါတ်1ကိုသွားစာမျက်နှာ964ကိုသွားလိုက်964မှာနံပါတ်4ကသူမသည်သူဒီရဲ့ပုံတော်ပုံကိုเจ้ามาရေးဆွဲစီရှိ he does a picture at school တွေ့လားမလားဒါလွယ်တယ်ကိုယ်ကနေလာမယ်ငါတို့ဒီမော်တော်ဆိုင်ကလေးစီးကိုရန်ကုန်စီးဆိုမောင်းနေ we ride the motorbike to wa yangon ဒီမှာကိုယ်ပိုင်ကိုပေးထားပြီးသားကိုယ်ကလိုက်ဖက်အောင်မယ်နော်နံပါတ်7ဖက်ပါတယ်နံပါတ်7ကတင်းဒီမနေ့တိုင်းစာတန်ကိုရေးလေးရှိသည်ဒါလည်းလွယ်တယ်တင်းဆိုတော့ယူမလားအများကြီးဆိုတော့ဘက်ဝမ်းလားဘက်ဖိုက်လား you ride the letter every morning ရှင်းရှင်းလေးမလားနောက်ကနံပါတ်7ပြန်ပါတော့ယမင်းဒီအမယမင်းဒရဆာဖီချာ every night ရှင်းရှင်းလေးမလားနံပါတ်8ကိုဖတ်ပါတယ်တန်လေးရှိသည်ဒါလည်းပဲ this is ထိုင်နာမလား subject ကနဲလာများလားအမစစ်မှန် asset ရလို့ဒီလားဘယ်မှာထိုင်နာတော့ on the bench in the bar beside the garden every day လော်လီးတယ်မလားနံပါတ်9သွားပါတယ dale lo le le be tuma ga tweet da a ja mo tuma ga ne da mya la a ma mi ma tweet de so le ne ma ba ba la ba bai la a shi mi a the de bu tu o tweet da lo tuma chi tu ha bai phra mla da ga ba bo ji lo o ba che na ga play ne thai ne yi ba mla ke number 10 twa ba pyo lo
Can you lie more? Can you lie more? Nella Miala. And there was Baga Babima. Since when I'm a potato, as since what this was the tender bottle, a sound generally by the ear room every morning. Generally, Alma, Nelogy, that's not my motto. Do not like Pago by the competitor. Be exercise, assignment in Yemen, that little Yibu. Number one, a bit of petty day. 6789 ta ala yi da me mla ja yin tat me bi ma jan ne sa yin me no sa bi tin twa me ba ba me no ke a law pe twa me ne ne ni myan tin na myan me no ke law so yi bi lo di ni do bi ya no ke that's all for today ba bia see you tomorrow ba bia